ကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့ပြဿနာတွေကျွန်တော်နိုင်ငံရေးကိုတော်တော်လေးလက်စိတ်ဝင်စားတယ်တော်တော်လေးလက်စိတ်ဝင်စားသလိုနိုင်ငံရေးတဲ့ကိုထက်ထက်ဝင်လုပ်ဖို့လဲပထမတော်တော်လေးကိုစိတ်ပါတာပေါ့နော်လေးလိုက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 ်နိုင်ငံရေးလုပ်ကိုမလုပ်ချင်တော့ဘူးနိုင်ငံရေးလုပ်ကိုမလုပ်ချင်တော့ဘူးပထမတော့ငငယ်ရွယ်ရွယ်ကတော့ဖက်ဖူးကြားဘူးနားဘူးကိုကိုတိုင်းလဲ88ရေးခင်းနေပါဝင်ပါဘူးတဲ့ခါကျတော့နိုင်ငံရေးကိုကိုတိုင်းပြည်ကောင်းစားရေးပေါ့ဗျာနိုင်ငံရေးဆိုတာတက်နိုင်ငံကောင်းစားရေးပေါ့နိုင်ငံကောင်းစားရေးအရန်ကိုတက်ကြွတယ်နောက်တစ်ခုကကျွန်တော်တို့ကငငယ်လေးတွေကခံယူချက်နဲ့အသက်ရှင်တယ်ကျွန်တော်ငငယ်လေးတွေကခံယူချက်နဲ့အသက်ရှင်တယ်ဘာပဲလုပ်လို့ကိုခံယူချက်ကိုမစွန့်လို့ခံယူချက်အတိုင်းသွားတယ်ဘလို့ကြုံလာကြုံလာဘာတွေဖြစ်လာဖြစ်လာဆိုတော့ကျွန်တော်ခံယူချက်ကိုကျွန်တော်ဘယ်တော့မှစွန့်လို့ထုံးတယ်မရှိဘူးငငယ်လေးတွေကခုချိန်ထိတန်လိုက်တယ်ချတာလားအဲ့လိုမျိုးနေတာနောက်တစ်ခုကကျွန်တော်ဘာသာရေးတွေနိုင်ငံရေးတွေလေ့လာတဲ့အခါမှာကျွန်တော်ဘာတွေ့လဲဆိုတော့ကျွန်တော်ရဲ့ဘဝမှာကိုခက်ခဲတွေအတွေ့အကြုံတွေအများကြီးဖြစ်လာတဲ့အခါမျိုးမှာကျွန်တော်ဘာသာရေးတွေကိုလေ့လာတဲ့အခါမှာကြီးကြီးကျယ်ကျယ်တွေပြောတာမဟုတ်ဘူးပေါ့မြတ်စွာဘုရားကအလောင်းတော်ရဲ့ဘဝတွေကြီးတဲ့အခါမှာတော်ဒါရရှင်တစ်ခုပဲသွားတယ်သူခံကြပုံမှာပဲအသက်ရှင်တယ်အသက်ဘေးနဲ့ကြုံလာတာပဲဖြစ်ဖြစ်ဘဝကိုနဲ့ကြုံလာတာပဲဖြစ်ဘလိုဟာမျိုးနဲ့ကြုံလာသူကသူခံကြပုံမှာပဲဒီဇိုင်းမမရက်တည်ကျွန်တော်ဘယ်ဘုံမှမမရက်တည်ဘသူတွေဘာပြောနေပြောနေဘလို့ဖီအားမျိုးတွေလာတယ်ဥပမာပေါ့ဗျာအလွယ်ကူဆုံးအနည်းဆက်ဆုံးဥပမာတစ်ခုကိုကျွန်တော်ပြမယ်ဆိုရင်ဝိသနယာမင်းလက်ထက်မှာပါရမီ10ပါးဒီပါးတွေခဏလေးဘေးဖယ်ထားလိုက်ဟာလားဘာသာကြီးရှုတော့လည်းခဏလေးဘေးဖယ်ထားလိုက်အလောင်းတော်ကိုလူတယောက်အနေနဲ့မြင်ကြည့်လိုက်သူ့ရဲ့ခံုံချက်ပေါ်မှာဘလို့ရက်တည်လဲဆိုတော့မြင်အောင်ကြည့်လိုက်အဲ့တော့ तू ကသူ့ရဲ့ပင်ကိုယ်စရက်ကငငယ်လေးတွေကဒါနအပိကန့်စုံကြဲကြည့်အရန်ကောင်းတယ်သူရဲ့ကြီးကြီးကျွန်နေသူအခါစားကြီးအကုန်လုံးပေးကန်းစွန်ကျဲတာနောက်ဆုံးဘလောက်တိပေးလဲဟလာတိုင်းသူပြည်သားတွေကဒီစင်ဖြူတော်ကြီးကိုအရင်အမျက်တနိုးထားတာသူစင်ဖြူတော်ကြီးလားလူခံနဲ့လှုပ်လိုက်တယ်အာတိုင်းသူပြည်သားတွေကမကျင်တော့ဖီအားဝိုင်းပေးတယ်သူ့ဖေဘယင်ကြီးကိုဖီအားဝိုင်းပေးတယ်ဒီဘယင်လို့လို့ကတော့ငါတို့တိုင်းပြည်ပြတ်တော့မှာပဲဒီလိုកောင်မျိုးရှိနေသိလားမလားအဲ့တော့ဒီလိုកောင်မျိုးသားငါတို့ဘယင်တိုင်းပြည်အုပ်ချုပ်နေငါတို့ရဲ့တန်ဖိုးရှိတဲ့စင်ဖြူတော်ကြီးကိုလှုပ်လိုက်မှာတော့ဒီဘယင်မအုပ်ချုပ်နဲ့သူ့ဖေဝိုင်းပြီးဖီအားပေးတယ်โอเคပြဿနာမရှိဘူးမင်းတို့အတွက်ဒီစင်ဖြူတော်အရေးကြီးတယ်ဆိုမင်းတို့စင်ဖြူငါဒီတိုင်းပြန်ထွက်သွားပြီโอเคထွက်သွားပြီသူ့ရဲ့လှူဒန်းမှုကိုတော့ရက်မတော့ဘူးအဲ့ဒါခေါင်းဆောင်မင်းကိုလမ်းပေါ်ကိုရှောက်နေတဲ့ယောက်ျားတစ်ယောက်ပန်းနိုင်တစ်ခုတွားနေတဲ့ယောက်ျားတစ်ယောက်ရဲ့စိတ်ဓာတ်ပဲကျွန်တော်တို့လူချင်းနဲ့စိတ်ဓာတ်မျိုးอ่ะအဲ့ဒါမျိုးခမင်းစားဖို့အသက်ရှင်တဲ့လူတွေကိုကျွန်တော်တို့ကမလေးဘူးမလေးစားအနောက်ကနေအမေကပါနေတာလေညာပြေအေးပါကွာအေးအေးလှုပ်လှုပ်လှုပ်ဆိုရင်အဲ့လိုកောင်မျိုးကခေါင်းဆောင်လည်းမဖြစ်ထိုင်ဘူးအနောက်ကအတန်လေးနည်းနည်းလေးထွက်လိုက်တာနဲ့ဦးသိန်းစိန်လိုလူမျိုးပေါ့ဗျာတိုင်းပြည်အတွက်ကောင်းမယ်ထင်လို့မြစ်ဆုံစီမံကိန်းကြီးဒီရင်နဲ့စိတ်ကွင်းစီမံကိန်းကြီးပေါ်လိုက်ပြီးွားပြီပြီးတော့မှဝိုင်းလဲអော်လဲអော်လူတို့မကြိုက်ရင်ရက်ပါတယ်ဆိုအဲ့ဒါခေါင်းဆောင်မဟုတ်ဘူးကျုပ်တို့ကတော့လေးကိုမလေးစားတာအဲ့လိုစိတ်တမျိုးတွေခင်ဗျားတို့ကလည်းခင်ဗျားတို့လေးစားခြင်းလေးစားခြင်းဘယ်စာအုပ်ထဲကနေဘလို့ညီဆွန့်ညီဆွန့်ကျုပ်ရဲ့အယူဝါဒအရကျုပ်ရဲ့လက်ခံထားတဲ့မူရတော့အဲ့လိုកောင်မျိုးခေါင်းဆောင်မဟုတ်ဘူးနောက်ကနေပြီးတော့ဖီအားလေးနည်းနည်းပေးလိုက်တာနဲ့ကိုယ့်ရဲ့ direction ဆက်မသွားပဲပြောင်းသွားအဲ့ကောင်ခေါင်းဆောင်မဟုတ်ဘူးဘလို့ဖီအားမျိုးလာနေလာနေ pro pleasure တွေပဲလာနေလာအသက်ဘေးနဲ့ပဲဂျုံဝဂျုံဝအာနာစီးစိန်ဥစ္စာဟာလာဝေတန်နီယာမင်းလို့နောက်ဆုံးမင်းစီးစိန်ကိုလွှတ်ရမယ်ဆိုရင်တော့မှကိုယ့်ခံယူချက်ကိုလွှတ်လို့မရအောင်အဲ့ဒါခေါင်းဆောင်ပဲခင်ဗျားတို့ခေါင်းဆောင်နေဆိုတဲ့စာအုပ်တွေကဘယ်စာအုပ်တွေကထွက်လာဘာတွေပြောပြောကျုပ်တို့တော့ခေါင်းဆောင်မဟုတ်ဘူးအဲ့ဒါမျိုးကျုပ်ကမြန်မာပြည်နိုင်ငံကြီးလောကတစ်ခုလုံးကိုကျုပ်ကဖာကောင်းနေလို့ပြောတာအလကားပြောနေတာမဟုတ်ဘူးကျုပ်ကခရီးစီးတွင်ကြအကုန်လေ့လာပြီးမှပြောတာသူတို့ကလည်းအချက်တရားရစီခြင်းတယ်သူတို့ကဘာခံယူချက်မှမရှိဘူးဘာခံယူချက်မှမရှိဘူးအဲ့တော့ကြီးကြီးကျယ်ကျယ်တွေပြောလိုက်မြေကွန်မြူနစ်ကဘလို့လစ်ဘရယ်ဝါဒဘယ်သူဘယ်ညာဒါဟာမတရားမှုဒါဟာဘာဖြစ်တယ်ညာဖြစ်တယ်အဲကြီးကြီးကျယ်ကျယ်တွေပြောလိုက်မင်းမမင်းလစ်ဘရယ်ဝါဒမကလို့ဒီမိုကရစ်ဖြစ်ဆိုရှယ်လေးဖြစ်ဖြစ်ဒီမိုဆိုရှယ်ပဲဖြစ်ဖြစ်ကြိုက်တဲ့ဝါဒတက်အဲ့ဒါဒီအားလုံးဒီအဲ့ဒါဒီအားလုံးဒီခေါင်းမရင်းကျင့်ဖို့အတွက်ထွင်ထားတဲ့စာရီသာရှိတယ်ဘယ်နိုင်ငံမှဆိုအားလုံးဥတည်ထားတဲ့အရာဒီအမျိုးသားအကျိုးစီးပွားပဲအာတယောက်ကြီးကကွန်မြူနစ်ကွန်မြူနစ်ဘလို့ပဲပြောပြောကွန်မြူနစ်ဝါဒစစ်စစ်တီလည်းမဟုတ်သူတို့အမျိုးသားအကျိုးစီးပွားသူတို့လုပ်တာ
သူတို့အမျိုးသားအကျိုးစီးပွားသူတို့လို့တာဘယ်နိုင်ငံမှာကြည်လဲအမေရိကန်လည်းသူတို့အမျိုးသားအကျိုးစီးပွားပဲအဲ့တော့မြန်မာပြည်ကစောက်ယူနေတာလစ်ဘရယ်ဝါဒကွာကွန်မြူနစ်ဝါဒဒါမှတရားဘူးလို့ဒါတရားတယ်လို့အခုမှမဟုတ်ဘူးမြန်မာစောက်ယူထတာဟိုအောင်ဆန်းတို့ခေတ်တည်းကစောက်ယူထတာအောင်ဆန်းလို့ပြောမယိုင်းတယ်လို့ခေါင်းထင်ကြအောင်မယ်ဟာတို့လွတ်လပ်ရေးတမိုင်းကြောင့်လေ့လာကြည့်လိုက်ဟိုနိုင်ငံတော်ကတရားဝင်ထုတ်တာတရားတရားမဝင်ထုတ်တဲ့စာတရားအဲ့ဒါကြီးအကုန်လုံးလိုက်လေ့လာကြည့်လိုက်လွတ်လပ်ရေးတော့မရသေးဘူးအောင်ဆန်းအတ္တလီစာချုပ်ချုပ်ဆောင်ရှိသေးတယ်နိုင်ငံကွန်မြူနစ်ပါတီကိုစထောင်ခဲ့တာကမြန်မာပြည်ကွန်မြူနစ်ပါတီကိုစထောင်ခဲ့တာကတခင်အောင်ဆန်းဟလာတခင်ဆိုးတို့တခင်ဘာဟင်းတို့အခုခင်ဗျားတို့ပြောနေတဲ့ကိုရှယ်လေးကိုရှယ်လေးရဲ့အဖေကိုရှယ်တို့အဲ့ဒီလူတွေကကွန်မြူနစ်စစ်စစ်ကြီးတွေတိလားခင်ဗျားတို့ဗိုလ်ချုပ်ကကွန်မြူနစ်စစ်စစ်ကြီးတော့သူတို့ထောင်ခဲ့တဲ့အသင်းလွတ်လပ်ရေးအတွက်ရကန်ဒီလဲကြလဲကြအောင်အကွက်ွက်ပြပြဖြစ်သွားအောင်အကြောင်းကျုပ်ကပြောတာသံတော်စားတွေကအာနာလူဖို့လောက်ပဲတည်တယ်တိုင်းပြည်အတွက်စေတနာရှိကြတာမဟုတ်ခင်ဗျားတို့ကျုပ်တို့ငယ်ငယ်လေးတည်းကတင်ခဲ့ဘူးတယ်ပထမမြန်မာစစ်ဒုတိယမြန်မာစစ်တမိုင်းနေမှာတင်ခဲ့ဘူးတယ်ဗျာပထမမြန်မာစစ်မှာစစ်ရှုံးနေရန်တဘိုးစာချုပ်ရအောက်မြန်မာပြည်ကိုအင်္ဂလိပ်လက်ထဲကိုထည့်ပေးလိုက်ရတယ်အောက်မြန်မာပြည်ဘယ်နေရာတွေလဲလဲမရခိုင်တို့တနင်္သာရီတို့အဲ့ဒါအာတမဏိပူရာအကုန်ပါတယ်ဗျာကချာပူရီတို့ဘာတို့အဲ့ဒီဒေတာတွေကိုဝင်မဆွတ်ဖက်ပါဘူးဆိုလက်မှတ်ထိုးခဲ့ရတာအဲ့ဒီနေရာအခုမီဇိုရန်ပြည်နယ်ပေါ့ဗျာပြောရမယ်ဆိုအိန္ဒိယမှာအိန္ဒိယနဲ့ဟိုလွတ်လပ်ရေးသွားပြီးခဲ့တယ်ကျုပ်တို့မြန်မာပိုင်ပြီးချင်းပြီးကျုပ်တို့ပြန်ပြီးရမှာကပ်ပလီကျွန်းစုအခုအဒမန်ပင်လယ်ပေါ့ဗျာအဒမန်ကျွန်းစုကျုပ်တို့အပိုင်ကြီးကျုပ်တို့ပြန်ပြီးရမှာဟိုကောင်မီးမွေးပြီးအိန္ဒိယကိုပေးထားခဲ့တယ်ခင်ဗျားတို့တော်လှန်ရေးကိုအလွန်မတန်တိုင်းပြည်ချစ်ပါတယ်ဆိုတဲ့လူကြီးတွေကအဲ့ဒါကိုပြန်မတောင်းမဲနဲ့ဒီတိုင်းပဲယူလာခဲ့ကြတာဟုတ်လားအဲ့တော့တိုင်းပြည်ကိုမချစ်တတ်တဲ့လူတွေအတွက်ကျုပ်ကအထင်ကြီးလေးစားစရာဘာမှမရှိဘူးကျုပ်ကကျုပ်တိုင်းပြည်ပဲကျုပ်ချစ်တာကျုပ်တို့ပြောပြီးသွားရင်ကျုပ်တို့ကဒီသူတွေအဲ့တော့လွတ်လပ်ရေးကြီးကိုငကိုနေကစစ်အစိုးရလက်ထက်ထဲကတမ်းမတော်သားအမိတမ်းတော်သားကျုပ်ကငါးနဲ့ကိုကိုင်လို့ပြေတာဒီတိုင်းပြည်ကိုတမ်းမတော်ကဘလို့ကတည်းနဲ့စောက်ကြီးစောက်ကြဲလာမှပြောနေလဲနေလျောင်းမြင်းဆောင်မကြတိုက်ခဲတဲ့တိုက်ပွဲတွေဖုန်ကြီးကလူထွက်လေသမားပေါက်တူးရိုးပြစ်ချပြီးမှတိုက်လာတဲ့တိုက်ပွဲတွေစစ်တပ်တိုက်တယ်ဆိုတဲ့စကားလာပြောနေကျုပ်ကလက်ကိုမခံတာဒီဂျပန်တော်လှန်ရေးတစ်ခုလုံးဘယ်သူတွေလုပ်ခဲ့တာလဲအင်းစိန်အစိုးရရန်ကုန်အစိုးရလို့ဖြစ်နေတဲ့အချိန်မှာဘာကြောင့်နေဝင်ရအလံဖြူတွေကိုလှမ်းပြီးတော့အုံကြီးတောင်းနေငါတို့လွတ်လပ်ရေးအတူတက်ရအောင်ငါတို့လွတ်လပ်ရေးဆုံးရှုံးတော့မယ်ပြီးတော့မှငါတို့ရဲ့နိုင်ငံရေးအမြင်မတူတာကိုပြန်ပြီးတော့ညှိနှိုင်းကြမယ်ဆိုတဲ့ဇာတ်ကားမျိုးဗိုလ်ချုပ်နေဝင်ကပြောပြီးတော့ရန်ကုန်အင်းစိန်ကိုအိုးဘက်ကခရမ်းတုံးကမှရှိတဲ့ကွန်မြူနစ်တွေဆင်းလာပြီးလာဆင်းတိုက်တာဘာစစ်တပ်တခုလည်းတိုက်တယ်လီလီလာလာစောက်ကြီးစောက်ကြဲတွေပြောကျုပ်ကလည်းအဲ့ဒါမျိုးကိုယွန်းလာတမိုင်းကိုတမိုင်းတိုင်းပြောလက်ရှိရှိနေတာကိုရှိနေတဲ့အတိုင်းပြောကျုပ်တို့လက်ခံတယ်အဲကြောင့်မလို့ခင်ဗျားတို့ကခေါင်းမတိုင်းကျင်းသလောက်ပဲခင်ဗျားတို့ခေါင်းထဲမှာတိတာအဲ့ကြောင့်မလို့ကျုံတဲ့ဘောမတွေနဲ့စောက်ချိုးမပြေတာအာစောက်လွတ်လပ်ရေးရပြီတာနော်ရှမ်းပြည်နယ်ရှမ်းမြောက်ကိုလုံးဝမထိန်နိုင်ဘူးရှမ်းမြောက်ကိုလုံးဝမထိန်နိုင်ဘူးအရှိချမ်းမှာရှမ်းမြောက်အရှိချမ်းလုံးဝမထိန်နိုင်ဘူးတန်လွင်အရှိချမ်းလုံးဝမထိန်နိုင်ဘူးတဖြည်းဖြည်းနဲ့တိုက်ယူရတာအဲ့ဒါတက်မတော်တိုက်တယ်โอเคလက်ခံတယ်ဒါပေမဲ့တိုင်းရင်းသားပြည်သူပြီးပါတယ်ဟုတ်လားကိုတမိုင်းကိုအရင်လေးလာခင်ဗျားတို့စာတင်လိုက်တဲ့အချိန်မှာလဲចောင်းစာတင်လိုက်တဲ့အချိန်မှာလဲအဲ့တမိုင်းကြီးပါမလားဟုတ်ចောင်းသားចောင်းသားနဲ့လူမျိုးကြီးဘာသာကြီးနိုင်ငံကြီးဘာတစ်ခုမှထဲထဲဝင်ဝင်မသိရဘူးဘာတစ်ခုမှထဲထဲဝင်ဝင်မသိရဘူးပြဿနာဘာတစ်ခုမှထဲထဲဝင်ဝင်မသိရဘဲနဲ့ခေါင်းမရင်းကျင်းတော့ပဲကျုပ်တို့နားထဲမှာရှိတာအဲ့တော့မြန်မာပြည်ရဲ့စာရေးဆရာဆိုတဲ့လူတန်းစား90ရာခိုင်နှုန်းတော့ကလဲကွန်မြူနစ်တွေကြီးစာဖက်ပါစာဖက်ပါဆိုတော့ဒီလူတွေစာပဲဖတ်ရတာခင်ဗျားတို့ဒီမင်းစာမဖတ်နိုင်ဘူးအဲ့တော့ဘာသာရေးဆရာတွေရေးလိုက်တဲ့စာကိုဖတ်ပါဖတ်ပါဆိုတော့လေဒါနနဲ့တီလာတော့နဲ့အကုန်လုံးကလဲနေဘာမှမျက်စွာဘုရားဟောထားတဲ့ Florie နဲ့ပတ်သက်တဲ့ Theory တွေအတွေးခေါ်ကြီးဘာတစ်ခုမှပါမလားအပြတ်တနာအဲ့တော့ကျုပ်တို့လူမျိုးကဉာဏ်ရည်မပွင့်တော့ဉာဏ်ရည်မပွင့်တော့ဘုရားဘုရားရဲ့အမှန်တရားလို့ပြောတဲ့အချိန်မှာအမှန်တရားကအမှန်တရားပဲတိတိဆိုင်ဆိုင်သိရမှာအမှန်တရားပဲအဲ့လို
အမှန်တရားကိုကျုပ်တို့ကမသိတဲ့အတွက်ဘယ်အရာဥမှကျုပ်တို့ကမှန်မှန်ကန်ကန်တွေးခေါ်အသိမြင်နိုင်တဲ့စိတ်သက်ဆိုင်ကျုပ်တို့မှမရှိဘူးအဲ့တော့အစိုးရကသူဖြစ်စေခြင်းနဲ့ဥနေဝင်ကသူဖြစ်စေခြင်းနဲ့ socialist policy တွေရိုက်ထည့်တယ်ပြီးရင်အောက်ကကောင်တွေကခိုးတယ်လိန်တယ်ညာတယ်ပြီးရင်မဟုတ်တာတွေပြောတယ်အဲ့ဒါတွေနဲ့ပဲကျုပ်တို့ကဒစ်လေပြီးတော့လူတကူပေါမုတ်တလုံးပေါက်စီတလုံးစံပြုတ်တစ်ခွက်စားတဲ့တရုတ်ကအခုကမ္ဘာထိပ်တန်းရောက်ပြီးတော့ဟလာဟိုမှာအိန္ဒိယလူကြီးနည်းနည်းနော်နော်ဟိုမှာချပါတီလောက်စားနေရတဲ့ကောင်တွေကနျူကလ িয়ার ပိုင်သွားတဲ့ချိန်မှာကျုပ်တို့ကကိုလီကိုကိုင်နေ sorry မရိုင်းသွားရင်ခွင့်လို့အဲ့ဒါဘာလဲသိလားအဲ့ဒါဘာလဲဆိုတော့ကျုပ်တို့လူမျိုးကအောက်တန်းကြတဲ့စိတ်တက်တီနဲ့တကြောင်စားစက်ခွက်လူတို့လူနေကြလို့ဖြစ်နေပြတာဒါပဲအဖြစ်ကဒါပဲတတလုံးလက်လက်ကင်ပြီးတော့အချင်းချင်းတရောင်းသားတွေလိုစက်ခွက်လူလာကြတယ်လွတ်နိုင်ရင်မရခင်တည်းကလူလိုက်တဲ့လူကယနေ့အချိန်ဒီလူတို့အဲ့ဒါဒီလူမျိုးရဲ့မကောင်းဆုံးစောက်ကျင်ပဲစောက်ကျင်မကောင်းတာချင်းအတူတူတော့နော်စောက်ကျင်မကောင်းတာချင်းအတူတူတော့အောက်တန်းစားနဲ့အထက်တန်းစားกว่าသေးတယ်သိလားစောက်ကျင်မကောင်းတာချင်းတွင်တော်မှအောက်တန်းစားနဲ့အထက်တန်းစားกว่าတယ်ဘလို့กว่าလဲလို့မေးလို့ရှိရင်ဝိတ္တကာရမျက်စောဖျားကိုလာလျှောက်တယ်အရှင်ဘုရားဇာတသမင်းကတော့လက်စွေမင်းကြီးတိုက်ချင်တယ်ဟိုကမပြတ်စည်းကြောင်းတရားပြောလိုက်တယ်โอเคရပြီဒီတရားတွေရှိလို့မပြည့်စည်တာအဲ့တော့ဒီကောင်လေးကိုဒီတရားတွေပြောင်းငါသွားလုပ်မယ်ဝိတာကာရဒီအဇတသက်မင်းကိုတစ္ဆာခံတာဟိုဘက်ကိုသွားတယ်လစ်စွေမင်းနေရှိသွားတယ်လစ်စွေမင်းနေရတော်ကောက်ချင်းကိုခံပြီးတော့သူကအမဲဒီဘက်ကိုတစ္ဆာခံတယ်လို့လုပ်ပြီးတော့တတိုင်းတပီလုံးစောက်ကျင်ရုပ်ပြီးဖြတ်စည်တာလစ်စွေမင်းနေတခါတည်းပြုတ်ကွဲတော့အောင်စောက်ကျင်ရုပ်တာအစွမ်းကုန်စောက်ကျင်ရုပ်တာလစ်စွေမင်းနေပြုတ်ကွဲတော့အဲ့ဒီချိန်မှာအဇတသက်မင်းကိုလာသိမ်းခိုင်းတယ်အဲ့တော့ဒီကောင်စောက်ကျင်ရုပ်တဲ့စောက်ကျင်ယုံနီးကတိုင်းပြည်ပေါ်တစ္ဆာရှိတယ်။ဗမာတွေစောက်ကျင်ရုပ်တဲ့ယုံနီးကကိုတိုင်းပြည်ကိုဖျက်တယ်။အဲ့တော့အောက်တန်းစားနဲ့အထက်တန်းစားဘာကွာလဲဆိုအဲ့ဒါကွာတယ်။အဲ့ဒါကွာတယ်။ဗမာလူမျိုးတရေရုပ်စောက်ကျင်ရုပ်တာကတိုင်းပြည်ကိုဖျက်ဆီးပြီးတော့ငာနာယာရေးငာစောက်ဆန်ယာရေးဆိုတဲ့လူတန်းစားတွေတရေရုပ်တဲ့ကောင်တွေဟုတ်တယ်ဟုတ်။ကြံလေလား။တမိုင်းရောအစာဆုံးလေးလားယနေ့အချိန်ဒီနိုင်ငံရေးဆရာကြီးပါဆိုတဲ့ကောင်ကြီးအစာကြည့်တကောင်းသားတတတာကြီးပဲအကုန်လုံးတိုင်းပြည်ပေါ်စေတနာရှိတဲ့မအေလို့တကောင်းမှမရှိဘူးအဲ့တော့ခမားတို့ကကိုးကွယ်နေကြတာကိုးကွယ်မှုမှားတယ်ဆက်ဆော်ဗျာကိုးကွယ်မှုမှားတယ်လို့ပြောခမားတို့အာကိုးနေဒီလူတွေတက်လာရင်တော့ငါတို့တိုင်းပြည်အမေကြီးအပါကြီးသိလိုက်လူစွမ်းကောင်းမျောတယ်ဘာသာရေးတွေကဘာပြောတယ်မဟုတ်တာတွေမျောခိုင်းတယ်ကိုလုံးမကိုရမှာလို့ပြောပြီးသားကိုကိုကိုခေါင်းဆောင်ဖြစ်အောင်ကြိုးစားမှာမကြိုးစားဘဲနဲ့မင်းကောင်းမီမဲ့ပေါ်မင်းတာသနာ့ဘူးဟိုဘယ်အကျိုးကဘယ်နှခါသေလိုက်ကြဆောက်လုံးမလုပ်ဘဲနဲ့တကောင်းလာတဲ့တိုင်းပြီးတပြိမှမရှိဘူးတရုတ်ကဆောက်လုံးလုပ်တယ်တရုတ်ကဆောက်လုံးလုပ်တယ်တတိုင်းတပြိလုံးဆောက်လုံးလုပ်တာခမားတို့ဗမာဆောက်လုံးမလုပ်ဘူးအလကားလိုချင်တယ်ဘယ်ကယ်တင်ရှင်မြို့မလဲအမလေးဘာလဲခိုတရှင်ရှိပါဘိုးအောင်နဲ့ရှင်အစခေါင်းတော်လို့မတဲ့ကိန်းဆိုင်ပြီသူများမတာထိုင်ဆောက်နေကိုဆောက်လို့ကိုမလုပ်ဘူးအမားလူမျိုးရဲ့စောက်ကျင်မကောင်းတဲ့စိတ်တဲ့ဟုတ်တယ်နော်အဲ့တော့လွတ်လပ်ရေးရပြီလေခွေးလို့နေရတယ်ကျွန်းလို့နေရတယ်ဘာဖြစ်လို့လဲဆိုစိတ်တဲ့မှမကောင်းတာတိုင်းပြည်ပေါ်စေတနာတရားမှမရှိဘူး2015မှာလောက်ကိုင်းကို MMD ကတခါလာတိုက်ဖူးတယ်အဲ့ဒီအချိန်မှာကျွန်တော်တို့တငယ်ချင်း73ယောက်စုထိုးတဲ့ထီးက350ပေါက်တယ်လောက်ကိုင်းไอ้บัวด้วยเราတို့အဲ့ဒီချိန်မှာအကုန်လုံးမှာပဲတန်ခါဆေးဦးနှုတ်ဘာလို့ကျွန်တော်တို့ပတ်လူလာ30ကျော်ကျော်လောက်ကျွန်တော်တို့ပတ်လူလောက်ကင်တိုက်ပွဲမှာရန်ကုန်တိုင်းစစ်ဌာနကျူကျွန်တော်သွားလှုပ်တယ်အဲ့တော့3သိန်းလား5သိန်းလားမသိဘူးတိတ်တော့မမှတ်မိဘူးလောက်ကင်တိုက်ပွဲတော့သွားလှုပ်တယ်အဲ့တော့ဒီလောက်ကင်တိုက်ပွဲဘာကြောင့်ဖြစ်တာလဲဒါဒီအဲ့ဒီချိန်မှာရုရှားမှာရောက်နေတဲ့ဘိုလောင်းလေးကလည်းဘိုလောင်းမဟုတ်ပါဘိုပါပဲရုရှားတင်နေတက်နေတဲ့ကလေးလေးကလိုက်ကနေပြောတယ်ဒါဒီပါကျူကျော်စစ်ဘာညာဒီကောင်မျက်ရည်တွေချက်ဒေါသတွေလေးလာဘာကြောင့်လဲယူနန်အစိုးရအနောက်ကနေပြကစားတာယူနန်အစိုးရအနောက်ကကစားတဲ့ခါကျတော့လက်ရှိဒီမှာရှိနေတယ်မြန်မာအစိုးရတွေ့လာမင်းတို့ယူနန်အစိုးရအကောင်တွေဒီမှာငါတို့လာဝင်နောက်တာတက်တည်တက်ကာရနေထုတ်ပြလိုက်တဲ့ခါကျတော့ယူနန်အစိုးရကိုပြည်မာကြီးအစိုးရနဲ့အရေးယူပါတယ်အဲ့ဒါဘာလဲသိလားတစ်ဖက်နဲ့အနောက်ကနေထိုးပြီးကစားခိုင်းလိုက်တာတိုင်းပြည်အောက်ခြေမှာမွေးထားတဲ့စောက်ကျင်ရုပ်တဲ့ကောင်တွေစောက်ကျင်ရုပ်ခိုင်းလိုက်တာမင်းတို့စောက်ကျင်သွားရုပ်ရရင်အဲ့နေမြင်ငါတို့ရမယ်မရဘူးလားမရတန်တမန်နီးလန်းရနောက်ဆုတ်လိုက်ဒါပဲတရုတ်ကစောက်ကျင်ရုပ်တာသူ့တိုင်းပြည်အတွက်သူစောက်ကျင်ရုပ်တာ
ဗမာတွေစောက်ချင်းရောက်တာကိုမျိုးဖို့စို့ဖို့ကိုဆွေမျိုးသားချင်းကိုမိသားစုမျိုးဖို့စို့ဖို့စောက်ချင်းရောက်တာအဲ့တော့စောက်ချင်းယုံနီးတော်မှမြမာကအောက်တန်းကြတယ်ဟိုကောင်ကြီးကအထက်တန်းစားတယ်တိုင်းပြည်အတွက်စောက်ချင်းရောက်တာဟုတ်တယ်နော်ကျွတ်တော့ငငယ်ရက်ွက်ထဲမှာရက်ွက်ထဲမှာကပိုင်းလိုက်ထုံထုံဆိုတဲ့ကောင်ရှိတယ်ကပိုင်းလိုက်ထုံထုံကသူ့ဘာသူဘယ်ကနေကပိုင်းနှိုက်လာနှိုက်တာကလေးတွေနဲ့ပျော့ပျော့ရွှင်ရွှင်နဲ့မုတ်ဝဲကျွေးတတ်တယ်လမ်းထဲကကလေးတွေကလေးတွေနဲ့ဝိုင်းစားတယ်သူနိုင်လဲဂျင်ကလေးခောက်တယ်ဆိုတော့ပတ်စံလေးတွေလက်ပေါ်တင်ပြီးကြည့်တယ်သူနိုင်လဲအဲ့ကလေးတွေကိုပတ်စံပြန်ပြီးကလေးတွေနဲ့ပျော့ပျော့ရွှင်ရွှင်နေတယ်ကလေးတွေကကြောင်သွားရင်းနဲ့သူတို့ထီးတွေဘာတွေကားပေါ်မှာကပိုင်းနှိုက်ခံခံအကိုကြီးထုံထုံအကိုကြီးထုံထုံသားတို့ထီးတွေကပိုင်းနှိုက်ခံတယ်သွားပြောင်းရင်အဲ့ထီးရောက်ပြန်ရယူလာပြီးကပိုင်းနိုင်ရှင်တွင်တော့အောက်တန်းစားစိတ်တဲ့နဲ့အထက်တန်းစားစိတ်တဲ့ကွာဟိုတနေ့ကကြုံညာလိုက်တာတွေးလိုက်တယ်အားလေဟိုစားလိုက်ကနေတွေ့ပါတယ်အဲ့မှာကျွန်တော်ဟိုနေ့မှာစားလေးတွေးလိုက်တယ်ပျောက်ဆုံးသွားတဲ့မှတ်ပုံတင်ဟလာပတ်ဆိုင်ထဲမှာပါတဲ့ကတ်ဒီ ADM ကတ်ဒီအဲ့ဒီကတ်ဒီပျောက်ဆုံးသွားတဲ့လူတွေစားလိုက်မှာလာမေးနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့စားတဲ့ပုံထဲမှာတွေးလို့တိတ်နှားတယ်တဲ့အဲ့တော့စားလိုက်ပုံထဲမှာတွေ့လို့တင်ထားတယ်ဆိုတော့ဒီကပိုင်းတိုင်းကသူများပစ္စည်းတော့ယူပါသူပတ်စံလိုချင်လို့ယူတယ်ဒါပေမဲ့ဒီမှတ်ပုံတင်တို့ဒီ business card ကိုနေနေ sorry ATM card တွေအရေးကြီးတယ်ဆိုတာသိတဲ့အတွက်ဒီကိုနေနေမှာစားလိုက်ပုံထဲမှာပြန်ထည့်ပြအဲ့ဒါစိတ်ကကောင်းတာသူကသူဒုစရိုက်မှုလှုပ်ရှားပြီးမစိတ်ကကောင်းတာအဲ့ဒါအောက်တန်းမကြတာခင်ဗျားတို့ဗမာတွေကအာနာရှိရင်လည်းအောက်တန်းကြတယ်သိလားဘယ်လောက်ဒီအောက်တန်းကြလဲဆိုရင်တို့လည်းတောင်းတော့မပြောချင်လို့ထိုင်ကြည့်နေတိုင်းပြည်တိတ်ပြီးတော့ရောက်ရက်ခတ်နေတဲ့အချိန်မှာတိတ်ပြီးတော့ pressure တွေမပေးချင်လို့တို့ဗီဒီယိုဖိုင်တွေနဲ့ရိုက်ထားတာတည်းရှိရန်ကုန်မြို့လေကောင်ကြီးမှာအောက်တန်းကျတော့ရှာစားနေတဲ့ကောင်တွေရှိတယ်တနက်ကြီးတွေကြိုက်ပြီးဒါပေမဲ့တိုင်းပြည်အတွက်စိတ်နှောက်ရဖြစ်စရာတွေဖြစ်မှာဆိုလို့ဒါတွေဟာလက်နက်ကြိုက်ပြီးတော့နိုင်ငံတော်အာဏာကိုယူထားပြီးတော့တာဝန်ယူထားပြီးတော့တာဝန်မယူဘဲနဲ့အောက်တန်းကျတော့ရှာစားနေတဲ့ကောင်တွေအဝေးပြေးကွင်းမှာဆိုတနက်ကြီးတွေကြိုက်ပြီးတော့ခီးတယ်မချသည်လက်ရှင်ပေးသူ့ကြည့်တော့လည်းရင်နှင်းလည်းမဟုတ်ဘူးလက်ရှင်ပေးပေ3000ချက်ချင်းတောင်းတာဓမြတိုက်သလိုတောင်းတာဘာတစိမ့်မပါလို့ညာတစိမ့်မပါလို့ ਨੇ လူဘွားဝတာဒီအများကြီးကျုပ်တို့မြင်နေရတဲ့ခါကျတော့ဒီကောင်းဒီသမင်းတက်လုတ်ကိုသမင်းတက်လုတ်ကိုတရောင်းစားလို့ဓမြလို့ရှာစားနေတာအလုံးမတန်အောက်တန်းကြတယ်ဒါတော့ပဲတက်မှတ်တာလေအခုနပြောသလိုနိုင်ငံတော်စိတ်နှောက်ယှက်ဖြစ်မဲ့ကိစ္စတွေကျုပ်တို့ဝင်လည်းမပြောတော့ဘူးအပိုင်းကြတော့ရှော်ပေးလိုက်လက်ရှိလူကြီးတွေခေါင်းယံကြက်နေတဲ့အချိန်လောက်ကကန်ရကြက်နေတဲ့အချိန်မျိုးမှာထပ်ပြီးဖီးအားမပေးချင်ဟောဒီလိုအောက်တန်းကစိတ်တက်ပြီးများနေတဲ့အတွက်တို့တိုင်းပြည်ဒီလိုဖြစ်တာဘာမှမပါဘူးအဝေးမကြည့်နဲ့အဝေးမကြည့်နဲ့ခင်ဗျားတို့ကိုနိုင်ကမွေးလိုက်သိရမယ်ဆိုတဲ့စိတ်ကလေးမွေးလိုက်ငါဒီလူယုံမှာတယောက်ဖြစ်ခဲ့ရင်တော့ငါတိုင်းပြည်အတွက်ပဲယုံပါမယ်ငါတိုင်းပြည်ငါလူမျိုးအတွက်ပဲငါယုံပါငါရဲ့ယုံမှမှုသည်ငါတိုင်းပြည်ငါလူမျိုးကောင်းစားရေးဆိုတဲ့စိတ်လေးမွေးလိုက်တရုတ်ကအဲ့လိုမျိုးယုံမှလားတကဘာလုံးတရုတ်ကပတ်ယုံမှလားတရုတ်ကယုံမှတာမှတကဘာလုံးပတ်ယုံမှလားခင်ဗျားတို့မြန်မာပြည်တပြည်လေးယုံမှတာမဟုတ်ဘူးဒါပေမဲ့သူတို့ရဲ့ယုံမှမှုကသူတို့တိုင်းပြည်နဲ့သူတို့လူမျိုးတို့ယုံမှလားခင်ဗျားတို့ကျုပ်တို့ဗမာလူမျိုးတွေယုံမှတာကကိုထမင်းစားဖို့ကိုယုံမှလားယုံမှတဲ့ပုံချင်းတွင်တော်မှအောက်တန်းစားနဲ့အထက်တန်းစားกว่าတယ်ဝိတ္တကာရကလူယုံမှဒါပေမဲ့သူ့တိုင်းပြည်အတွက်သူယုံပါတာအဲ့ဒါထက်တန်းသားပဲအဲ့တော့အမျိုးသားအကျိုးစီးပွားတွေဆိုတာဒါပဲအမျိုးသားအကျိုးစီးပွားဆိုတာဒါပဲဘာမှမပါဘူးတိတ်ရှိစာရွက်ထဲကနေစာအုပ်ထဲကနေလိုက်ပြီးရွှေရွှေဝဲဝဲမတွေးနဲ့ခမရဘာလုံးလုံးဓမြတိုက်တိုက်စကားကိုကုံကုံပြောရိုင်းရိုင်းပြောလို့ရှင်ဖာချရင်တော့ငါလူမျိုးပတ်စံချမငါလူမျိုးပတ်စံရပါစေဆိုစိတ်ကြပဲအဲ့အမျိုးသားကြိုးစီးွားမယ်ကုန်ပြီလားဒီစဘာဒီနှိမ့်ကြစရာကြံသေးတယ်ပြောဘာဒီထွေထွေထုထုရှိလို့လေခမင်းစားဖို့တစ်ခုတော့ကိုတလိမ့်ဆန်တကောင်တော်မှတလိမ့်ဆန်တကောင်တော်မှမွေးလာတဲ့ကမအေးရရှာမကြွေးပဲသူ့ဟာသူရှာစားတတ်တယ်မအေးရရှာကြွေးတဲ့တလိမ့်ဆန်တွေရှိဆိုမအေးရရှာမကြွေးပဲနဲ့နေခဲ့တဲ့တလိမ့်ဆန်တွေရှိအချိန်တိုင်သူ့ဝမ်းသူ့ချောင်းနိုင်တယ်သူ့ဘဝသူရက်တည်နိုင်ခင်ဗျားတို့ကလူကြီးခင်ဗျားတို့ကလူကြီးအသက်ရှင်မှုအတွက်လူယုံမှတယောက်လို့အသက်ရှင်နေမှာလားအောက်တန်းကျဆိုအသက်ရှင်နေမှာလားလူယုံမှဖြစ်နေခဲ့ရင်တော့မှခင်ဗျအောက်တန်းကျတဲ့လူတယောက်မဖြစ်ဖို့လိုအပ်တယ်ခင်ဗျဒူးစီရိုက်မှုနဲ့ထမင်းရှာစားနေတော့ခင်ဗျစိတ်သက်မြင့်မားဖို့လိုတယ်
အလူမိုက်မိုက်ဆိုးတယ်ဆိုးမယုံပါနဲ့အောက်တန်းမကြနဲ့ယုံမှမင်းလည်းအောက်တန်းမကြနဲ့ဘလို့ပဲဖြစ်ဖြစ်နေဖြစ်နေငါတိုင်ပြီငါလုံမျိုးတော့ဆိုငါဘာအောင်ရင်းရအဲ့စိတ်ကလေးတော့မွေးတာငါလှုပ်တဲ့လှုပ်ရက်ကငါလူမျိုးပျက်စီးကြောင်မဖြစ်အောင်ငါတိုင်ပြီပျက်စီးကြောင်မဖြစ်အောင်အဲ့စိတ်ကလေးမွေးတာရပြီဘာလှုပ်လို့ဘလို့ရှာဆာရှာဆာကိုဘွားတရောင်းနေရောင်းနေရောင်းနေကျုပ်တို့လူမျိုးဟာအထက်တန်းသားဆိုတဲ့လူတန်းသားတွေစာပေပညာရှင်ဆိုတဲ့လူတန်းသားတွေဘာပြောလဲသူတို့ရဲ့ဝါဒမိုင်းနေပဲတိုက်တယ်တိုင်ပြီကြောင်မပြောဘူးတိုင်းပြည်ပေါ်တစ္ဆာရှိဖို့မပြောလူမျိုးပေါ်တစ္ဆာရှိဖို့မပြောသူတို့ဝါဒပိုင်းပေါ်မှာတစ္ဆာရှိဖို့ပဲပြောတယ်အဲ့တော့ခမားတို့ခေါင်းနေမှာစာဖက်ပါစာဖက်ပါဆိုဖတ်လိုက်တော့မြန်မာပြည်ကကွန်မြူနတီစာတွေပဲဖတ်အဲ့ဒီလူတွေကဖင်ပြောခေါင်းပြောပြောပြီးတော့ခမားတို့ခေါင်းတွေကိုမဒိန်ကျင့်သွားတယ်အဲ့တော့တိုင်းတပြည်လုံးကခေါင်းမဒိန်ကျင့်ခံတာအတွက်အုံနောက်စာတုတ်ရည်တွေပဲပြည်နေတယ်တိုင်းပြည်ကိုချစ်ရကောင်းမှမသိတော့လူမျိုးကိုချစ်ရကောင်းမှမသိတော့အမေကျုပ်ကဟိုးတော့ရရကျုပ်အမြင်နဲ့ပြောတယ်ခမားတို့ကျုပ်တို့တမိုင်းချောင်းကြီးအရှိကြီးကြီးရှောက်ပြီးအာချောင်းကြီးပြောပြနေတာမဟုတ်ကျုပ်တို့ကတမိုင်းချောင်းအရှိကြီးလာကြတာအဲ့ဒီဘိုးဘွားတွေကကျုပ်တို့ကိုပေးခဲ့တာကျုပ်တို့မျိုးဆက်ကြီးတစ်ခုလုံးကိုပေးထားခဲ့တာကျုပ်တို့မျိုးဆက်ကြီးတစ်ခုလုံးကိုကျုပ်တို့ကိုပေးထားခဲ့တဲ့အချိန်မှာကျုပ်တို့ကြံခဲ့တာလဲကျုပ်တို့မျိုးဆက်ကြီးပဲကြံခဲ့တာကျုပ်တို့မျိုးဆက်ကြီးကိုလဲကျုပ်တို့ကနောက်ကိုပြန်ချပေးလဲလို့ရှိကျုပ်တို့မျိုးဆက်ကြီးပဲထက်ကြံနေခဲ့မှာကျုပ်တို့အားလုံးပေးသွားကြမှာရှိရဘိုးဘွားတွေလည်းတည်သွားကြပြီဟုတ်လားအကုန်လုံးတည်သွားကြပြီဒါပေမဲ့တမိုင်းကြောင်းတွေကျန်နေတယ်ဒါမြန်မာကွာလို့လက်မထောင်လို့ရတယ်တမိုင်းကြောင်းတွေကျန်နေတယ်မြန်မာဆိုတော့ဒီလိုမျိုးရှိတယ်ကွာလို့ပြောလို့ရတယ်တမိုင်းကြောင်းတွေကျန်နေခမားတို့ကဘာတွေပြီးခဲ့မှာလဲမြန်မာဆိုတာလေထမင်းစားဖို့အတွက်ဖိန်ခံလီးဆုပ်တဲ့လူမျိုးတွေလို့ခမားတို့ကခြံခဲ့မှာလားခမားတို့မျိုးဆက်ကိုအဲ့ဒီတိုင်းခြံခဲ့မှာလားကိုကိုမေးသမီးလေးတလို့ရဘူးဘဝလေးအာနာလေးရဘူးခိုးလူကိုဖင်ခံရတယ်ဒီလူကိုလီးဆုပ်ရတယ်ဆိုတော့ဘဝမျိုးနဲ့အသက်ရှင်ကြမှာလားမေးကြစမ်းပါကိုကိုကိုလူဖြစ်တုံးလေးလူတမိုင်းကြောင်းကောင်းနေကြစမ်းပါကျုပ်တို့လူမျိုးတွေကိုကျုပ်တို့ကမြင်အစိုးကြီးတဲ့ကျုပ်ကယွန်းလာယွန်းလာကျုပ်ကယွန်းကိုယွန်းလာအဲ့ဒီခေါင်းဆောင်ဆိုတဲ့ကောင်တွေအကုန်လုံးနိုင်ငံရေးသမားဆိုတဲ့ကောင်တွေကိုကျုပ်ကယွန်းကိုယွန်းလာဘာဖြစ်လို့လဲလို့မေးလို့ရှိရင်တို့မှအမျိုးသားအကျိုးစီးပွားမရှိဘူးတို့ပထွေးတွေကျင့်လိုက်တယ်ခေါင်းမတိန်ကျင့်လိုက်လွတ်လိုက်တယ်လစ်ဘရယ်တို့ဟာလာဘာဝါဒတို့ညာဝါဒတို့ဆိုတော့ဘာဝါဒမှမလို့နိုင်ငံအုပ်ချုပ်ရှင်လားတန်ငင်းတမန်ငင်းကျွမ်းကျင်ရမယ်သူများနိုင်ငံအကြောင်းကြည့်သိရမယ်ကိုယ်နိုင်ငံအကြောင်းသိရမယ်ဒီလူဘာလို့ရင်ငါ့ကိုဘာလုပ်နေလဲဆိုတာချက်ကွက်ရွှေ့သလိုမြင်နိုင်ရဲ့စွန့်ရင်တက်တည်ရှိရမယ်ဘာဘာပြန်လှုပ်မှလဲဗမာစာမှာရှိပြီလားနှလုံးရည်လက်ယုံရည်ဆိုတာအလကားနေလက်ယုံရည်ပြတိုက်လို့မရနှလုံးရည်နေဉာဏ်ပညာနဲ့တိုက်ရတယ်ခင်ဗျအဲ့ဒါတန်ငင်းတမန်ငင်းတို့ဘလို့ချုပ်ကင်မှာလဲဘလို့ချုပ်ကင်လဲ तू ကဘာပြန်ထွက်လာမှာလဲဒါပဲလို့ရမှာနိုင်ငံကြီးကနိုင်ငံကြီးကဒါပဲလို့ဘာလုံးနေလုံးနေဘာလုံးနေလုံးနေလုံးနေအမျိုးသားအကျိုးစီးပွားကိုဦးထိတ်မှပတ်စင်တာငါတိုင်းပြည်ငါလူမျိုးပဲကောင်းစားသူများကငါတိုင်းပြည်ငါလူမျိုးဆိုသူများလူမျိုးကိုဖိနှိပ်ဖို့မို့ခုနငါလူမျိုးဆိုလို့တဲ့ဗမာလူမျိုးတစ်မျိုးတည်းကိုပြောနေတာမို့ဒီမျိုးပေါ်မှာဒီရေတောက်ဒီဆန်ဆားတဲ့လူမျိုးအလုံးအတွက်ပြောတာအဲ့ဒါအမျိုးသားကျူစီပါပဲနေရာတကဗမာအခုခမားတို့ကိုးကန့်ပါအဲ့ဒါစောက်ကြီးစောက်ကျဲတွေအမလေးငါတို့ကလစ်ပရယ်ငါတို့အမေဆိုပြီးတော့ခမားတို့အနီနဲ့အစိမ်ကွဲပြီးတော့တိုက်လိုက်တယ်ကိုးကန့်ကဘာပြောလဲဗမာမဝင်ရဘူးတဲ့သူတင်ထားတယ်တဲ့ကြားတယ်မလားကျားတို့ကလေဗရယ်ဝါရတွေစောက်ကြီးစောက်ကြီးအယူသားကျူစီးပွားဆိုတော့နားမလဲသူများကောင်းမတင်းချင်းတလောက်ကွယ်ခေါင်းထဲမှာရောက်တယ်ကိုကိုတိုင်းအသိဉာဏ်ရှိလားဆိုတော့မရှိဘူးတွေးခေါ်ရှိလားဆိုတော့မရှိဘူးအဲ့တော့တမိုင်းကြောင်းကိုနားလေလားဆိုတော့လည်းနားမလဲအဲ့လိုလူတန်းစားတွေဟုတ်တယ်နော်အဲ့လိုလူတန်းစားတွေအဲ့တော့ခမားတို့ကိုနိုင်ကိုကရောင်ဝါးဝါးတွေဖြစ်နေကြတယ်ကိုကိုအရင်ပြရမှာကိုစိတ်ကိုကိုအရင်ပြကောင်းသားပြီကြုတ်ပြောတာလူယုံမှဖြစ်ရင်တော့ခမားအောက်တန်းမကြနဲ့ခမားရဲ့ယုံမှမူကခမားလူမျိုးခမားတိုင်းပြည်အတွက်ပဲဖြစ်ရမိုက်လားမိုက်ဇိုးလုံးလားဇိုးဒါပေမဲ့ခမားလူမျိုးနဲ့ခမားတိုင်းပြည်ယူတစ္ဆာမပေါ့အဲ့ဒါမျိုးသားကြိုးစီပါဘူးကျွန်တော်အရှိန်ကြီးမရှိဘူးအဲ့ဒါဆိုရင်ခမားနိုင်ငံကြီးလုံနေတာလစ်ဘရယ်ဝါဒအတွက်ကွန်မြူနီဝါဒအတွက်ဆိုရှယ်အလကားကလေးကြီးအောက်တန်းစားတယ်အဲ့ဒါခမားတို့ခေါင်းကိုမတိန်ကျင်တာဘာကောင်းမှမဟုတ်ဘူး
အဲ့ဒီကောင်တွေအကုန်လုံးကသူတို့ထမင်းစားရည်လောက်ရတာလက်ရှိနိုင်ငံညာမှာအကုန်လုံးသူတို့ထမင်းစားရည်သူတို့ကထိုင်ပြီးတော့အာချောင်းနေကြအကုန်လုံးကစီးစိမ်နေချမ်းသာတယ်နေနေကြတာဒါပေမဲ့သူတို့ကခမားတို့ခေါင်းပရင်းထိုင်ကျင်ကျင်လေအဲ့ထဲပတ်ဆံဝင်နေလေခမားတို့ခွေးတွေကျွန်နေလေသူတို့ခိုင်းတာလောက်ရတာဟုတ်တော့ခမားတို့ခွေးတွေကျွန်နေအဲ့တော့ခွေးတွေကျွန်နေလုတ်လို့ရင်အာချောင်းနဲ့ကောင်ပတ်ဆံရတယ်တောင်မို့ခမရတို့စနစ်ကြီးတစ်ခုလုံးကိုကျုပ်ကမကြိုက်လို့စတော်လာတာကျုပ်တယောက်တည်းတော်လာတာမစင်ညာနေလာပြီအာအကိုကြီးရဲ့အဘကြီးရဲ့အရက်လေးစားပြန်ဆဲလွတ်လိုက်တယ်အာဖုံးမေလေးကုညီကျုံလို့ပဲစောက်စကားလှည့်မပြောပဲနေလိုက်တယ်ဘာလို့လဲသိလားခမရတို့ကအမျိုးသားကြီးလှုပ်တယ်ဘာလှုပ်တယ်ဆိုရင်ဟိုလူရှီကစောက်လှုပ်ခံလိုက်ဒီလူကိုစောက်ဆန်တဲ့ကိုလှုပ်ပါလားရှေ့မှာနိုင်ငံကြီးလှုပ်ခဲ့တဲ့လူတွေနေနေတက္ကသိုလ်နေဝင်ကောလိပ်ကြီးနေဝင်အဖေနိုင်ငံရေးလှုပ်တာခြံနေအိမ်နေကုန်သွားတယ်ဝန်နာမီယာမှာရှိတဲ့ခြံနေခြံအောင်အိမ်ရောနှလုံးသလုံးကုန်သွားတယ်အာနိုင်ငံရေးသမားသူ့တိုင်းပြည်အတွက်သူအလုပ်လုပ်တာခင်ဗျားတို့အလကားနေစောက်ဆန်တောင်းနေတယ်တရောင်းသားတွေလိုပဲပြောရင်လည်းမကြောက်ဘူးအဲ့ကြားတဲ့အမျိုးတို့ရေအခုလိုကူညီတယ်လီစောက်ရှက်ကိုမရှိဘူးမြင်ရတာယွန်စရာကောင်းတယ်ကိုစောက်ဆန်တဲ့ကိုလို့ကိုစောက်ဆန်တဲ့ကိုလို့အကြောခမရုတစ်ခုလုံးကိုကျုပ်ကတော်လှန်နေတာခမရုရဲ့စနစ်ကြီးတစ်ခုလုံးအလကားအချောင်နေအချောင်စားကာလနာတိုက်နေတဲ့တောက်လုံးကိုကျုပ်ကတော်လှန်နေတာနေပါခမရုတိုင်းပြည်ကကိုလို့ကိုလို့ပြီးတော့အဲ့ဒီလိုအစွမ်းစားနေမနေနိုင်လို့ရှင်ခမရုလူမျိုးရောပါပေါ့တမိုင်းကြောင့်မလှတော့အခုမှအမလေးလောက်ကန်ကိုတွတ်လိုက်ရတာတဲချုံကြီးကမလို့လဲမဟုတ်လားဘာဖြစ်တယ်ညာဖြစ်တယ်ဖင်ခံလိုက်ကြကျုပ်ကပြောတယ်ဖင်ခံလိုက်ကြလို့စားလို့တော့မပါလို့ကြလေအနီနဲ့အစိမ်းကိုတိုင်းပြီကိုဖြတ်တယ်တရားတွေချိုးလိုက်လူတွေတက်လိုက်တရားတွေချိုးလိုက်လူတွေတက်လိုက်ចောင်းနေမိချိုးလိုက်တားပါလားစောက်ပဆက်တွေကဘာဆိုးထားလို့အကုန်လုံးတားကြလေခင်ဗျားတို့ဘာသာရေးခေါင်းဆောင်တွေလူမျိုးရေးခေါင်းဆောင်တွေတားကြလေနိုင်ငံရေးခေါင်းဆောင်တွေဘာဆိုးထားကြလဲခင်ဗျားတို့ပဆက်တွေအခုကြမှာအမလေးအချုပ်ကြလွတ်ပိုင်လီးပဲဘောလို့ကိုလုံးဟုတ်လားတိုင်းပြီဖြတ်နေတဲ့အချိန်တုန်းကတော့စောက်ပဆက်တွေပိတ်ထားကြတယ်အခုကြမှာတိုင်းပြီကိုကဲတီးခြင်းပါတယ်ဖင်ခံလိုက်ကြလို့အချောင်းနေအချောင်းစားအောက်တန်းစားဝါရတယ်ဟလာအချောင်းနေအချောင်းစားအောက်တန်းစားဝါရတယ်အလကားရရင်အလကားလိုချင်တယ်ဘယ်တော့မှတိုင်းပြည်ပေါ်စေတနာမရှိဘူးဘယ်တော့မှလူမျိုးပေါ်စေတနာမရှိဘူးဘာသာရေးကောင်းဆောင်နိုင်ငံရေးကောင်းဆောင်လူမျိုးရေးအသင်းဖွဲ့အကုန်ပြောတာတယောက်တည်းကိုပြောတာမဟုတ်ဘူးအကုန်လုံးကိုပြောတာမကျေနပ်လို့တရားစွဲကျင်တယ်ဆိုမစွဲကျင်တယ်ဟုတ်တယ်နော်ချုပ်ကချုပ်တိုင်းပြည်ပေါ်ပဲချုပ်သစ္စာကြီးတယ်ချုပ်လူမျိုးပေါ်ပဲချုပ်သစ္စာကြီးတယ်ချုပ်ချစ်တာလည်းချုပ်လူမျိုးဒါပေမဲ့သူများလူမျိုးသူများတိုင်းပြည်သူများဘာသာချုပ်ဘယ်တော့မှမစော်ကောင်းစော်ကားစရာလည်းအကြောင်းမရှိဘူးသူတို့ကိစ္စသူတို့လူခါရူအလုံးပြင်ရမှာလကားနေခေါင်းမရင်းကျင့်နေလကားနေခေါင်းမရင်းကျင့်နေရအရင်အောက်တန်းကြာလွားကြီးတယ်မဟုတ်ကဟုတ်ကဝါရရီမဟုတ်ကဟုတ်ကရီမြောက်ပေးမြောက်ပေးမြောက်ပေးတော့အနောက်ကနေပစံကြီးထွက်လာชูซาไทซาดาดีเนี่ยเหลนี่จ้ะดิပြောออกมาเนี่ยอายีเว้ยだใบแม้เค้าไม่รู้สึกตัดดิยินดีละเปลี่ยนละเค้ารู้มีนาเลยมั้ยมีนาเองพญาฮ้อเตียวน้ําเลยน้องมาพญาก็ด่าပြောแกด่าหลุโลกมาหลุโลหนีพุด่าပြောแกด่าแล้วเค้าก็ตีละเลยพญาไม่อยากกินนี่ไม่ได้สิอยากได้จะมาแล้วหมอนี่ป่ะอวยตอดตัดมาไม่สิ้นซาเนี่ยไม่สิ้นซาเนี่ยအဲ့လိုရမှာလည်းမဟုတ်ဘူးဖះခေါ်တဲ့လူလောကမှာနေထိုင်ကြောင်းလေးအရင်နားလည်အောင်အရင်လုပ်ကြည့်ပစ္စုပန်တက်တက်မှာအမှန်တရားသိဖို့အတွက်အစွဲမကတ်ဖဲနဲ့အကျိုးစီးပွားနားလည်ဖို့အဲ့ဒါတွေနားလည်ဖို့အဲ့ဒါကြောင့်ကျုပ်ကဘာသာရေးကြီးကိုခင်ဗျားတို့ထောက်ပြပြောပဲကျုပ်ကပြောမောသွားမဲနားထောင်ကောင်းကောင်းလို့လက်ကလေးတွေပေးလိုက်လက်ခုပ်လေးဝိုင်းတီးလိုက်ပြင်ဘာဖြစ်လဲဒုံရင်ကဒုံရင်ပဲဘာဖြစ်လို့လဲအပြုတ်လို့လဲလို့မင်းခေါင်းမရင်းကျင်းတဲ့လူကများတယ်ခင်ဗျားတို့ယင်ထဲမှာမကောင်းတဲ့စိတ်ဓာတ်ကများတယ်မကောင်းတာပြောရင်တက်ကူးသွားတယ်ကောင်းတာပြောရင်ခင်ဗျားတို့လက်ခံနိုင်တဲ့စွမ်းအားလည်းခင်ဗျားတို့မှာမရှိဘူးနားလည်နိုင်တဲ့အသိဉာဏ်လည်းမပြည့်စုံအပြုတ်လို့လဲလို့မေးလို့ရှိရင်တက်ကူးတဲ့သဘောပဲခင်ဗျားတို့ဓာတ်ဆရာနတ်ဆရာတွေပြောတယ်တက်ကူးတဲ့သဘောပဲခင်ဗျားတို့ယင်ထဲမှာမကောင်းတာတွေရှိနေတဲ့အတွက်မကောင်းတဲ့ဓာတ်တွေကအလုံးလုံးကူးလာကောင်းတဲ့ဓာတ်ကတော့မကူးဘူးဘာလို့ခင်ဗျားကောင်းတဲ့ဓာတ်ခံမှာမရှိဘူးဟာကိုကြိုးရစကားပြောတာအရင်ကြိုင်းတာပဲအရင်မဟုတ်ဘူးကျုပ်ကအစာကိုအစာဆုံးဖတ်ထားတယ်ဒီဘက်ကဒါပြောရင်ဟိုဘက်ကဒါပြောတာအဲ့နှစ်ခုတလုံးမျှဖတ်တယ်အဲ့ဒီကြားထဲမှာချိန်ထိုးလိုက်တယ်
ဖြစ်နိုင်ခြင်းရှိတဲ့ဟာကိုယူလိုက်အဲ့ဒါအရင်ဆုံးဆွဲယူလိုက်တကယ်လက်တွေမှာအတုံးချကြည့်အကျိုးမရှိရင်အဲ့ဒါပြစ်ချလိုက်ပြီးသွားပြီဖခင်ဒါပဲခိုင်းတာဖခင်ခိုင်းတာဒါပဲခင်ဗျားတို့အားလုံးဘာလို့ပဲချုပ်နေအကျိုးရှိသလားလေဟုတ်မှန်သလားလေအပြစ်ကင်းသလားလေဒီသုံးချက်ကလေးပဲကြည့်ခိုင်းတာဘာရင်းနဲ့ထူးဆန်းနေလဲခင်ဗျားတို့မုန်းရင်မုန်းတယ်လို့ချစ်ရင်ချစ်တယ်လို့ပြီးညှောသူရဲကောင်းနေသာသနာပြုမင်းကြီးအဲစောက်ဘောတွေကလည်းအဲ့ဒါတွေပဲတစ်ချိန်လုံးပြောတာအတ္တဟိအတ္တနောနာထောလို့ပုံမှန်လင်းလင်းပြောခဲ့တာဖခင်ရှင်းရှင်းလေးပြောတယ်မင်းလုံးမမင်းရမှာမင်းကိုမင်းကိုပဲအဖေခင်ဗျားတို့ပါတယ်အဲ့ကြတဲ့ခေါင်းဆောင်ကောင်းမတိုင်းပြီကောင်းဝေဒန်နီယာမင်းခေါင်းဆောင်ကောင်းနေနောက်ကအောင်နောက်လိုက်ဒီကောင်းလို့လားမကောင်းပါဘူးတိုင်းပြည်ကတော့နှင်ထုတ်နေဟုတ်လားဖျားဖြစ်မဲ့ပုံပုံဒီအဲ့ဒီအတွက်ပါတယ်ဖြစ်နေသူတို့နားလေလို့လားသူတို့ညံရင်လည်းမမီဘူးလေအဲ့တော့တို့တို့အများကြီးမရှိဘူးတို့တို့အကျိုးစီးပွားတို့နားလေရအောင်ပြည်သူလူထုကပြည်သူလူထုအကျိုးစီးပွားနားလေမှာတို့ကအမျိုးမျိုးလှည့်ပတ်ပြီးရှောက်ပြောတယ်ခင်ဗျားတို့ကဘာမှမသိအဲ့ကြတဲ့ဟိုတနေ့ကလာမန်းနဲ့ကောင်းတယ်ကိုကျော်ကြီးပြောတဲ့စကားလိုပဲတဲ့အားလုံးကကိုဆောက်လို့ကိုမလုပ်ဖဲနေတယ်ခေါင်းဆောင်နောက်ကိုလိုက်နေလို့တဲ့ဒီလိုဖြစ်တာအဲ့ဒါသေလိုက်လို့ဟုတ်လားမင်းစစ်သားလားစစ်မိတ်မဲနာကရပြီခေါင်းဆောင်အသေးဆုံးသေလိုက်ကွာပြည့်စုံရင်ပြည့်လိုက်ရက်စုံရက်လိုက်နောက်ဆုံးဆုံးဆုပ်လိုက်မင်းလုံးရမယ့်အလုပ်ဒီစစ်သားဆိုရင်စစ်မိတ်ကိုနာကအဲ့ဒါကိုအလုပ်ကိုလုပ်တာပဲခေါင်းဆောင်မဆုပ်ပါနဲ့လို့ပြောလဲရှင်ဆုပ်လာလို့ရှင်မင်းအပြစ်ပဲဆုပ်ပါလို့ပြောရတာနဲ့မဆုပ်ဘူးဆိုရင်မင်းအပြစ်ပဲအဲ့ဒါစစ်မိတ်နာကခေါင်းဆောင်နောက်လိုက်တာမဟုတ်စစ်သားကစစ်မိတ်နာကအဲ့ဒါကိုလုပ်ပဲအဲ့တော့တော်ဝိုက်ပြီးတော့တစ်ဖက်လည်းနဲ့ကိုကကိုစကားနဲ့အမဲသူတို့ကအဲ့လိုအောက်တန်းစားတွေအများကြီးအဲ့လိုအောက်တန်းစားတွေအများကြီးကို့လို့ကိုဆိုတော့ဘာလဲဆိုတော့နားမလဲတဲ့လူတွေတပုံတစ်ခေါင်းကြီးဘယ်လိုသလုံးလဲဟိုတနေ့ကပြောတယ်အဲမဲလမှုကိစ္စဖြစ်တယ်အဲ့ဒါဘာသာပေါင်းစုံဆိုတဲ့ကောင်လေးဥက္ကရာခန့်လို့အာဝူဝဝူဝနဲ့ဖြစ်ကြတယ်ဘသူကခန့်တာလဲဖုန်းကြီးကခန့်အာကို့လို့ကိုမလို့အာဖုန်းကြီးဆောက်လို့ပါရှိလို့ဟုတ်လားဘာသာပေါင်းစုံကိုဆောက်ဘာသာလည်းမဟုတ်ကို့ကိစ္စလည်းမဟုတ်ဟမ်ငကိုတဲကတန်ခနိုင်ရကကစီးမြင့်ထုတ်ပြီးတာဥပဒကရဲ့အရေးချင်းစီးမြင့်ထုတ်ပြီးတာအဲ့ဒီစီးမြင့်နဲ့မကန်မခန့်နဲ့ပြီးနေပြီပေါ့ဘာလို့ဒီသံဃာတွေခေါ်ပြီးတော့ခန့်ရလဲအဲ့ဒါ तू ဆောက်လုံးမှာမဟုတ်လားဟုတ်လား तू လို့အောင်မဲ့လို့ကသာသနာပေါ်မှာ तू တစ္ဆာခံတာဒီဖရာရေခြုံတိုင်းဖရာပေါ်မှာတစ္ဆာခံမှာဖရာထမင်းစားတာဖရာထမင်းစားရင်ဖရာတစ္ဆာခံတာပြီးပြီအဲ့ဒါ तू လို့ပဲဖျားတစ္ဆာမခံမဲနဲ့နိုင်ငံရေးသမားတစ္ဆာခံတာတို့ခုအမေကြီးတစ္ဆာခံတာတို့ဆိုအဲ့ဒါဖျားထမင်းစားတာမဟုတ်လို့ဖျားလို့လို့ကိုယ်လို့လို့တာလည်းမဟုတ်ရှင်းရှင်းလေးတွေပါအားလုံးအဖေကရှင်းရှင်းလေးတွေဘာလို့ရှုပ်နေကြလဲလို့မီးလို့ရှိရင်ခမတို့ရင်ထဲကမကောင်းလို့အချောင်းနဲ့အချောင်းစားခြင်းအလကားလိုခြင်းတွေခမတို့လူဖြစ်လာတဲ့အချိန်မှာခမတို့သူများရှိရပဲလိုခြင်းတွေအမလေးငါတို့ဘလို့ကာကွယ်ပေးမှလဲအမလေးကာကွယ်မပေးနိုင်တဲ့ခေါင်းဆောင်ကြီးပါဖြစ်တဲ့ညာစိတ်ပြည့်စရာကောင်းတယ်ညွန်စရာကောင်းတယ်တကယ်ပြောတာတကယ်ပြောတာခမတို့မကောင်းလိုက်ခမတို့ခေါင်းပေါ်မှာချီတက်ပါမယ်ကောင်းနေကြီးပဲခမတို့ခေါင်းပေါ်မှာချီတက်ပါခမတို့စိတ်တွေအရင်ပြင်လိုက်သူများကောင်လည်းကောင်းတာပဲလို့သူများကောင်လည်းကောင်းတာပဲပြီကိုယ်လည်းကောင်းတာပဲလို့ချင်းတိုင်းပြည်ကိုလည်းကောင်းတာပဲပြီလူတိုင်းကကိုရှိတာကိုပြီးရခမတို့မှာမကောင်းတာတွေရှိလို့မကောင်းတာတွေရအဲ့ထဲမှာကြုတ်မြင်နေရပါလေတက်မိသားစုတို့ဘာကတော့ညာကတော့ဆိုတာတွေကပို့ဆိုးတယ်တက်ချုပ်ကိုဆဲတဲ့ထဲမှာအဲ့ဒီကောင်လေးအဲ့ဒီဟာမတွေပို့ဆိုးတယ်မြင်နေရတာတွေ့တယ်ရည်တယ်လို့မိမပြပြတတ်တာပါရည်တာတွေရောရွေတာတွေရောပေါ်တင်ဆဲတာတွေရောစုံနေအောင်ဆဲတယ်အဲ့တော့နိုင်ငံကြီးခေါင်းဆောင်တယောက်ဆိုတာဖြစ်လာဖို့တော့သူ့နောက်လိုက်နောက်ပါတယ်ဟာလားသူ့ရဲ့နောက်လိုက်နောက်ပါတယ်မြောက်ထိုးပင့်ကုန်နေဘိုင်းမီချီးမြောက်မှနိုင်ငံကြီးခေါင်းဆောင်တယောက်ဖြစ်လာတက်မလို့ခေါင်းဆောင်တယောက်ဖြစ်ပါဆိုအစင်စင်တက်လာတာနော်အစင်စင်တက်လာတာအလကားရလာတာပေါ့အမေခစ်တခစ်ရှိခဲ့ဘူးလေအဲ့ဒီခစ်ကိုဒီတက်ချုပ်ကဖြိုချလိုက်တဲ့အတွက်ဒီတက်ချုပ်ကိုသူကစိုးရိမ်တဲ့သဘောကြတယ်ဘာလဲသိလားဘသူ့ကိုဘာသွားပေးလိုက်လို့ရှိရင်ဆိုဘွက်ဘွက်ကောကောကဆိုຢာရုတက်သွားတဲ့ခစ်ကြီးတက်ခဲအဲ့တက်မတော်မှာအဲ့ချဆားတဲ့ကိစ္စကြီးအကြီးဖြစ်ခဲ့ဘူးလေအကြီးဖြစ်ခဲ့ဘူးလေခမားတို့လည်းကြားတယ်နားမဆန့်အောင်ကြားခဲ့ရတယ်တစ်နှစ်တစ်ချက်မဖောက်ဘူးစစ်ပွဲတွေဝင်မလို့အပေါ်မှာအပွင့်နေပခုံးနေအပေါ်လုံးပလုံစီအောင်တက်သွားတာဖြစ်ခဲ့ဘူးလေ
ဲ့တော့ဒီပုံကိုဒီတကယ်ပြုရင်လူတွေစိတ်သက်ရှိတဲ့အတွက်သူ့ကိုကြောက်ချင်ကြီးဆောင်ကြည့်လက်ရှိခေါင်းဆောင်နေထဲမှာတော့သဘောကျစရာအကောင်းဆုံးပဲတက်ဒူးချုပ်ကတက်ချုပ်ကနှစ်ယောက်တစ်လုံးကိုသဘောကျတယ်အဲ့တော့ခမားတို့လိုက်ပြင်ခမားတို့နောက်လိုက်ကောင်းနေဖြစ်အောင်ရင်လို့မျိုးသားကျိုးစည်းပေါင်းနားလေနောက်လိုက်ကောင်းရဲ့အခုကကျုပ်တို့ဗမာပြည်မှာအကုန်လုံးဆရာလုပ်ချင်ကြတယ်ပြောဆိုင်ကားဆရာကြီးပြောဘေးရွက်ဆရာကြီးပြောတက်စီဆရာကြီးဘသူမေးမေးဆရာခေါ်မှကြိုက်တယ်နောက်လိုက်မလုပ်ချင်ကြအကုန်လုံးဆရာတွေကြီးနောက်လိုက်ကောင်းပြီးသားအောင်အရင်ဆုံးနေကြည့်ကြထီကောင်းကောင်းမိုးတက်အောင်လို့ထီတော်မိုးဆိုလဲထီကောင်းကောင်းမိုးတက်အောင်လို့ဘောမမယ်ဆိုရင်ဘောကိုစနစ်တကျမတက်အောင်မစောက်ဆရာကြီးတက်တက်မလုပ်ကြနဲ့နော်ဟုတ်မှသူလိုခုတ်ခွာစည်းစင်းလို့မလုပ်နဲ့မမဆိုရင်လည်းတိတိကျကျမအောက်ကနေပြောတာတာရရမတတိတတမနော်ကိုကြီးတော့လည်းဘာစောက်စင်မှမရှိဘူးအစိုးဆုံးကအဲ့ဒီဟိုဘိုးတော်ဖះလေးဘက်တော့ကထွက်လာတဲ့လူအိုကြီးတော်လဲကျုပ်တို့ကဘယ်လိုပဲညာမှာဖြစ်တယ်သူပဲလက်ထောက်ကထွက်လာတာလေဘိုးတော်ဖះလက်ထက်ကထွက်လာတဲ့လူကြီးအဲ့ဒီစောက်ကျင်တွေဟာတွေဒီစောက်ကျင်မပြောက်ဘူးမပြောက်ဘူးအဲ့တော့နားထောင်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်မြို့သားအကျိုးစီးပွားကိုဥထိပ်ပန်ဆင်ကြပါခင်ဗျားတို့အားလုံးတနေ့သေးကိုသိမှာပါကျုပ်လည်းသိမှာပါကျုပ်တို့မြေပေါ်မှာကျုပ်တို့မျိုးဆက်တွေကြံနေခဲ့မှာပါဘာပေးမှာလဲဒါတို့ကျုပ်တို့ဘာပေးမှာလဲဆိုတာကိုခေါင်းနဲ့အစင်မြဲထည့်ထားကြအားလုံးကျေးဇူးတင်ပါ